ဒီကနေ့ဆက်ချက်မိုင်တော်ရဓမ္မစင်တာတွင်စင်ရင်ချင်းပါပြုလို့အပ်သော25ချိန်မြောက်သုံးရက်တာဝိပဿနာတရားစခန်းတရားစခန်းတတိယနေ့နောက်ဆုံးချိန်ကိုနမောတတ3ချိန်ရွတ်ဆိုကြတော်ပြီစတင်ကြပါစို့ဖုရားနနမမောောတတတ္တတဗဂဂဝဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနနမောတတ္တဗဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနနမောတတ္တတော်ဒါသာညာတံပလင်ကိုရခန္ဓာကိုယ်ဣရိယာပုဂ္ဂိုလ်ယူကြမည်တံပလင်ခွေဘေဘလဘောမညံဘလကိုတေခါကိုခတ်ဆန်းဆန်းလေထဟုတ်ကဒီမှာထပြီးတော့ခန္ဓာကိုယ်ကြီးရှင်လက်ပေါင်းဒုဆိုတဲ့ပုံတံကြီးဘာမှဂယုမဆိုင်နေတော့ရှင်လက်ပေါင်းဒုဆိုတဲ့ပုံတံဘာမှဂယုမဆိုင်နေတော့တွေးတာလေးထွက်နိုင်လေတွန်းကန်တာလေးထွက်နိုင်လေပူတာလေးထွက်နိုင်လေရောစီးတာလေးထွက်နိုင်လေကျန်တန်းတဲ့သဘောလေးထွက်နိုင်လေတိတဲ့အဒီကလေးလေးထွက်နိုင်လေဘာရီမြတ်ထွက်နေကြပါသလဲလို့ကြည်လိုက်ဘာရီမြတ်ထွက်ပေါ်နေကြပါလဲဘာရီမြတ်ထွက်ပေါ်နေကြပါလဲတဏှာတွေကိုမကြည့်နဲ့ရှုံငုံပြီးတော့ကြည်တဏှာတွေကိုမကြည့်ပါနဲ့ရှင်ကုန်ပြီးတော့ကြည့်ပေးပါသဘာဝတရားများသူ့အလုံးသူ့ကိစ္စသူဆောင်ရွက်နေကြပါ၏တွေ့တော်တတ်တဲ့နှလုံးအကြည်ကလေးတွေ့တော်လို့တိတ်တတ်တဲ့စိတ်ကလေးကလေးသိနေပါပြီ။ကြာတတ်တဲ့နာကလေးကြာလို့တိတ်တတ်တဲ့စိတ်ကလေးကလေးလိုက်လိုက်သိနေတယ်။တွန်းကန်တတ်တဲ့လေကလေးတွန်းကန်လို့တိတ်တတ်တဲ့စိတ်ကလေးလိုက်လိုက်သိနေတယ်။ပူတတ်တဲ့သဘောကလေးပူလို့တိတတ်တဲ့သဘောကလေးလိုက်လိုက်သိနေတယ်။ယောစိမ့်တတ်တဲ့သဘောကလေးယောစိမ့်လို့တိတတ်တဲ့သဘောကလေးသိနေပါပြီ။ကျန်တန်တတ်တဲ့သဘောကလေးကျန်တန်လို့တိတတ်တဲ့သဘောကလေးသိနေပါပြီ။အဲ့ဒီသဘောသဘာဝတွေလုံးသမြန်ကိုမပါဘူးတဲ့ကိုမပါဘူးသဘာဝတရားများသူကိစ္စသူဆောင်ရွက်နေကြခြင်းသာဖြစ်၏သူအလောက်သူလှူဆောင်နေကြခြင်းသာဖြစ်ပါ၏စကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးပါလန်းလန်းဆန်းဆန်းထပ်ပြီးတော့နှလုံးသွင်းပေးပါ
ကိုယ်နဲ့မဆိုင်ကိုယ်နဲ့မပသက်သလိုနှလုံးသွင်းကိုယ်နဲ့မဆိုင်ကိုယ်နဲ့မပသက်သလိုနှလုံးသွင်းဩဒီကောင်းတဲ့သူကိစ္စသူအလုသူဆောင်ရွက်နေကြ रे ငန်းလေးမဟုတ်ငန်းနယ်လေးမပသက်ငန်းနယ်လေးမသက်ဆိုင်ပါယောလားကိုယ်နဲ့တခုမှမပတ်သက်မသက်ဆိုင်ဘူးသဘာဝတရားများသူကိစ္စသူလုံနေကြပါ၏လုံသည်မြတ်ကိုမပါဖြစ်သည်မြတ်ကိုနဲ့မဆိုင်ရရားလေးနှလုံးသွင်းကြိုးစားကြည့်ပေးပါယခုသင်္ချာဖြစ်ပေါ်နေတဲ့သဘာဝဒီမှာအဘောအမတ်လက္ခဏာဆိုတာအဝေးကြီးမပါဘူးမပါဘူးအဘောအမတ်သဘောမရှိတွန်ကန်တတ်တဲ့သဘောမှလေအဘောမှမရှိပူအေးတတ်တဲ့သဘောမှလေအဘောမှမရှိယောစီတတ်တဲ့သဘောမှလေအဘောမှမရှိကျန်တန်တတ်တဲ့သဘောမှလေအဘောမှမရှိတွေ့တုံတတ်တဲ့သဘောမှလေအဘောမှမရှိသိတတ်တဲ့သဘောမှလည်းအဘောမတ်ဆိုတာမရှိပါဘူး။ဒါကြောင့်ဘုရားကလောကမှာလူမရှိ၊ယောက်ျားမိန်းမမရှိ၊ငါမရှိဘူးတဲ့။ကိုယ်သဘောကိုယ်လိုဖြင့်တစ်ခုမှပြုပြင်ပြောဆိုတားမြစ်လို့မရတဲ့အတွက်ကြောင့်ငါမရှိစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့နှလုံးသွင်းပေးပါစိတ်ကလေးကိုလန်းလန်းဆန်းဆန်းထပ်ပြီးတော့နှလုံးသွင်းပေးပါမထိုင်မိုင်းစေနဲ့အလွန်အလွန်မတည်ငြိမ်စေနဲ့ငြိမ်လွန်းရင်လေမကောင်းဘူးတဲ့ငြိမ်လွန်းရင်တဲ့အဲ့ဒါဓမ္မဝိဇ္ဇယဝီရိယပီတိဆိုတဲ့ဘောဇဉ်နဲ့ပြန်လေကုစားပေးပါတဲ့ယောဂီတို့သိရှာကြည့်လိုက်သဘာဝတရားသူကိစ္စသူလုံးသူလုံးနေတယ်လုံးသမြလေးပဲဘာမှရေရေရာရာမရှိဘူးယခုထင်ရှားနေတဲ့သဘာဝယုတ်တရားနန္တရားတွေကလောက်သမြန်ဘာမှမသိသိနိုင်ဘူးလောက်သမြန်ဘာမှကိုမသိသိနိုင်တာတဲ့ဒါကြောင့်ယောဂီတို့အနိစ္စဒါကြောင့်အနိစ္စစေကလေးအေးချမ်းချမ်းထပ်ပြီးတော့ကြည်ပေအနိစ္စသဘောတရားကအများကြီးတော့မဟုတ်ဘူးထင်ရှားတဲ့သဘာဝတရားကိုရှားဖွေတယ်အဲ့ဒီသဘာဝတရားကိုကြည့်ပြီးတော့ငါမရှိကြောင်းသက်သေရှားတယ်လူယောက်ျားမိန်းမမရှိကြောင်းသက်သေရှားတယ်အဲ့ဒါပဲကြည်တဲ့အခါမှတော့တစုံတစ်ခုတစုံတစ်ခုအနေနဲ့မကြည်နဲ့အများကြီးပေါင်းစပ်ထားတဲ့အစုအပေါင်းကြီးအစုအပေါင်းကြီးအနေနဲ့ကြည်တို့လုံးသမျှလောဘဒေါသနဲ့မကြည်နဲ့
ကိုမဟုတ်သလိုကိုနဲ့မပတ်သက်သလိုကြည့်ပါတဲ့ကိုမဟုတ်သလိုကိုနဲ့မပတ်သက်သလိုကြည့်ပါစိတ်ကလေးကိုအေးချမ်းချမ်းထပ်ပြီးတော့ဓမ္မရဲ့သဘောအဖြေရှာကြည့်ဒီကလေးကပြီးတော့ထင်ရှားတဲ့သဘာဝတရားတို့ကိုအာယုံပြုကြည့်ရှုလေ့ပတ်ပြီးတော့ကြည့်ရှုစိတ်ထဲမှာဉာဏ်ထဲမှာထင်ရှားတဲ့သဘာဝတရားများတွေ့ပြီဆိုရင်ငါမပါကြောင်းယောက်ျားမိန်းမမရှိကြောင်းသိရလေးကြည့်ပါသဘာဝတရားများသူကိစ္စသူအလုတ်သူလှုပ်ဆောင်နေကြတယ်အဲ့ဒီဒီမှာငါမရှိယောက်ျားမိန်းမမရှိသဘောကိုလိုပြင်းလေတစ်ခုမှပြုပြင်းလို့မရနာကျင်ကြိုက်ခေလာရင်အဲ့ဒီနာကျင်ကြိုက်ခေမုံကိုကြည်ဖြူစွာလက်ခံပထဝီဆိုတဲ့မြေဓာတ်ပါလို့ပထဝီထွက်နေတာဒီသဘောထွက်နေတာဝါယောဆိုတဲ့တွန်းကန်တတ်တဲ့သဘောပါလို့တွန်းကန်တတ်တဲ့သဘောများထွက်နေတာသဘာဝတရားတွေသူကိစ္စသူလှုပ်ဆောင်နေတာပဲရှိတယ်လောကမှာလူမရှိယောက်ျားမိန်းမဆိုတာမရှိဘူးအဲ့ဒီသဘာဝတရားဟာလေတည်မြဲခြင်းမရှိအနိုင်ဖြစ်ပါဒီလိုဖြစ်ပါလို့ပြုပြင်ပြောဆိုလို့မရတဲ့အနတ္တတရားလေနှလုံးသွင်းဒါပြင်ယောဂီတို့ဟောဒီခန္ဓာကိုယ်ကြီးနဲ့မမြင်ခြင်းလေးမြင်မကြားခြင်းလေးကြားနေရခြင်းသည်ဒုက္ခဖေးသင့်နေတာပဲတဲ့ဝေခန္နေရတာပဲတဲ့စကလေးကိုအေးချမ်းချမ်းလန်းလန်းဆန်းဆန်းထပ်ပြီးညာကြီးမရှိဘူးနော်ရှေလဲပေါင်တုကိုမေ့ပြီးတော့ယခုထင်ရှားနေတဲ့ယုံနာသဘာဝကိုကြည့်တာအဲ့ဒီယုံနာသဘာဝကိုသိရှာကြည့်တယ်ကြည့်တဲ့အခါမှာလိုချင်မှုလိုဘမကြိမ်မှုဒေါသမပါအောင်ကြည့်တယ်လောဘဒေါသမပါအောင်ကြည်တယ်ဒီလုတ်သမြန်လေးအနိစ္စပါယောလာလုတ်သမြန်လေးအနိစ္စသဘောပါယောလာဒါဖြင့်ယောဂီတို့မိမိအိမ်တို့ရောက်တဲ့ခံမှန်လေးပဲငါးမိနစ်ပဲရရဆယ်မိနစ်ပဲရရဒီလိုခန္ဓာကိုယ်ကိုထိုင်ရှားလိုက်ထိုင်ရှားပြီးတော့ရှင်လက်ပေါင်းလူဆိုတဲ့ဒီပုံသဏ္ဍာန်ကိုဖြောက်ယခုထိုင်ရှားနေတဲ့သဘာဝတရားကိုကြည့်သဘာဝတရားကိုကြည့်ပြီးတော့တဲ့အစုအပေါင်းအဲ့ဒီအစုပုံသေးမှာယောက်ျားမိန်းမသဘောလေးမတွေ့ဟောဒီသဘာဝတရားတစ်ခုချင်းကိုကိုယ်သဘောကိုယ်လိုဖြင့်လေးတစ်ခုမှပြောဆိုပြုပြင်လို့မရတဲ့အတွက်ကြောင့်ငါဆိုတာလေးမတွေ့
ကာယသဘာဝတရားလှုပ်ရှင်တာလှုပ်ဖြစ်ရှင်တာဖြင့်ကောကလောဘဒေါသမဖက်လောဘဒေါသမပါစေပေစိတ်ကလေးကအေးချမ်းချမ်းထပြီးတော့ပဲနှလုံးသွင်းပေဒီကောအရှင်ဂျန်ထဘီရောနှလုံးသွင်းပေးပါဒီလည်းဘောင်တူကိုဖြောက်ပြီးတော့ပေါ်လာတဲ့သဘာဝတရားကိုပဲကြည်အဲ့ဒီမှာငါမရှိမှာမရှိဘူးအဲ့ဒီနဲ့ကြည်အစုအပုံလို့မြင်ပြီးအဲ့ဒီလိုယောဂီတို့အိမ်မှာကြိုးစားပွားများလို့ရပါတယ်သတိသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောပညာယဘောဒာယနိုင်ပါဝိဇယသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိဝိရိယသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောတောဘဟုလိကတောအိဗာနယသံဝတ္တိဤနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိပတ္တိသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောယနိဗ္ဗာနယသံဝတ္တိသမန္တိသံဘောဇဉ်ကိုခောယောဂီနုဘဂဝတာသမ္မာတခတောဘာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တိဥပ္ပခာသံဘောဇဉ်ကိုခောယောဂီနုဘဂတခတောအဘိညာယသံဘောဓာအေမိနံဘောဇင်ကနုဘာဝေနံဤကဲ့သို့ဘောဇင်တရားတော်မြတ်ဤဂုံတော်ဂျေဇုတော်တကောတော်တို့ကြောင့်ယောဂီတတော်စင်အပေါင်းတော်သည်လူရန်သမြတ်သောဒါနကုသောသောတိသမြတ်သောသီလကုသောပွားများအာထုတ်သမြတ်သောဘာဝနာကုသောတို့အာဤယောဂီတရောဇင်အပေါင်းတို့သည်အလုံးသောလူနာမြန်မာတတ္တဝါအပေါင်းတို့သည်ကျင်မံပါစေတတိရှင်သာပါစေတတိယောဂဗယတွေကင်းဝေးနိုင်ကြပါစေတတိစေဘာဥစ္စာတွေတော်တည်နိုင်ကြပါစေတတိ
ကောင်းကံတွေကြီးမာကြပါစေတည်းသစ္စာလေးပါးမြတ်တရားကိုလွယ်ကူစွာတော်တွင်သိမြင်တော်မူနိုင်ကြပါစေကုန်တည်းသာတုသာတုသာတုပါဗျာအဲတရားဆုံးသတ်တဲ့အနေနဲ့မေတ္တာဘာဝနာမေတ္တာကမ္မဋ္ဌာန်းစီဖြင့်ကြမေယုတ်နန္နပြာဤကန္တာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေတရားဟောတရားနာပုဂ္ဂိုလ်မှရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေဆွေမျိုးရင်ရှားအလုံးမှရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေနိုင်ဆွေသာဟာအလုံးမှရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေဘေကံလူရာပုဂ္ဂိုလ်မှာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေဘေပုဂ္ဂိုလ်မှာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေကိုယ်စိတ်ဝင်ပါပုဂ္ဂိုလ်မှာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေထိုအိမ်တွင်မှမြတ်တာတာရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေမမြတ်တတရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေဝံကျင်မမြတ်တတရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောမျိုးတွင်မှမြတ်တတရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေသောနိုင်ငံမှမြတ်တတရှင်သာကိုစိတ်မြေပါစေဥပယံဘေကင်းစင်ဝေငြိမ်းအေကြပါစေမမြတ်တတရှင်သာကိုစိတ်မြေပါစေယုဘယံဘေကင်းစင်ဝေငြိမ်းအေကြပါစေ31ဘုံတွင်မမြတ်တတရှင်သာကိုစိတ်မြေပါစေဥဘယံဘေကင်းစင်ဝေငြိမ်းအေကြပါစေသာဓုအမြဝေကြမေယနေ့ယခုပြုပြုသမြဒါနကုသောစောတိသမြသီလကုသောဝါမြအာထောက်သမြသမထဝိပဿနာကုသောသောကုသောကောင်းမှုအစုစုတို့ကိုအကျဉ်နောက်နှင့်ထတုထမြအမြဘေဝေပါ၏ယခုဘဝဒောဇခေကြာကုန်သောမိဘဘိုးဘွားဆွေမျိုးတို့အားအမြဘေဝေပါ၏
သောဇခေကြကုံသောမိဘဘောဘွာဆွေမျိုးတို့အားအမြဘေးဝဲပါ၏ကျွန်ုပ်နှင့်ဆက်စပ်သက်သမျှသောနန္ဒေဝတို့အားအမြဘေးဝဲပါ၏အကျွန်ုပ်နေထိုင်ရာအိမ်ကျောင်းတို့ရာအတွင်မြို့အတွင်တိုင်းပြည်နယ်အတွင်နိုင်ငံအတွင်ကဘာတွင်၌ရှိကြကုန်သောနန္ဒေဝတော်အားအမြဘေးဝဲပါ၏။ပကြမနေတကွရွှေရံများစွာနန္ဒေဝတော်အားအမြဘေးဝဲပါ၏။ဓာတရာဇဝိရူလကဝိရူပကကုဝေရာဟုသောနာမင်းကြီးလေးဦးနှင့်တကွရွှေရံများစွာနန္ဒေဝတော်အားအမြဘေးဝဲပါ၏သာသနာတော်ကိုဆောင်ရှောင်းနေသာသနာဆောင်နှံတော်အားအမြဘေးဝဲပါ၏လောကကြီးကိုဆောင်ရှောင်းနေကြကုန်သောလောကဆောင်နှံတော်အားအမြဘေးဝဲပါ၏ရေဆောင်နှံရေဆောင်နှံအာဂသဇယောဂဇုဏ္ဏတော်အားအမြဘေးဝဲပါ၏လောကီဝိဇ္ဇာဇောကြီးတပတိအပေါင်းယခအပေါင်းတော်အားအမြဘေးဝဲပါ၏ငရေသနှင့်ယမန်မင်းကြီးအားအမြဘေးဝဲပါ၏သုံးဆက်တပေါင်းကျင်လည်နေကြကုန်သောရှိရှိသမျှကြာကြာသမျှသောပုဂ္ဂိုလ်တတ္တဝါတို့အားအမြဘေးဝဲပါ၏အမြရာကြသည့်ဖြစ်ပါစေသာအရှင်ဖယားဘုသောအမြအမြအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုဘုသောအမြအမြအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုကုသောအမြအမြအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအကျွန်ုပ်သည်အရိယာသူတော်ကောင်းများဘေးဝေအားသောအမြနှင့်မေတ္တာဓာတ်ကိုလည်းအယူပါကုန်၏သာဓုသာဓုသာဓုဘုရားသဒ္ဒနံစိရံတေတိလို့တုံးခြင်းရွဆိုပြီးတော့ရာစခန်းအားပိတ်သိမ်းကြပါစို့ခင်ဗျာဘုရားသဒ္ဒနံစိရံတေတိတုဘုရားသဒ္ဒနံစိရံတေတိတုဗုဒ္ဓသာသနာစေယံတိုက်တတုသာဓုသာဓုသာဓုကဲအလုံးကျမ်းမာရှင်သာလို့လောရင်စန္ဒမြတ်ပြေဝနိုင်ကြပါစေတရားတို့တရားမြတ်လွယ်ကူစွာရရှိနိုင်ကြပါစေဗျာပေတော်ဆုနေပြရပါလို့ရှင်ဖေယရာတော်ဘီယံခင်မာစေကိုစင်ရဲ့ခင်မာစေစိတ်စင်ရဲ့ခင်မာစေကိုစိတ်နဲ့ပြချမ်းမာရှမ်းသာစွာဖြင့်ဆရာတော်ခန္ဓာဝင်ကိုသတ္တနာဝင်ကိုတွေ့ကူစွာဆောင်ရွက်